ကျိုးလို့ရလာအောင်အမိခဲ့တာပေါ့နော်။ငွေတွေတရားကိုအမိနဲ့စကားရောတိရစ္ဆာန်တွေရောအားလုံးပြည့်တတ်တွေရောငွေတွေကြီးပဲ။အမိနဲ့လူကြီးတွေလည်းလက်ခံပါတယ်။လက်ခံတယ်ဒီမဲ့ဦးလက်မခံတာတော့နည်းနည်းတော့ရှိပါတော့နော်။အပြည့်တော့ဟိုလူကြီးလူငယ်အလုပ်လုပ်တဲ့လူတွေကအဲ့ဒီဖြစ်တယ်သိတယ်။အချို့တွေကလူငယ်တွေလည်းအလုပ်မလုပ်တဲ့လူကြောင့်လည်းသိဘူးပေါ့နော်။အဲ့အမိကြောင့်လည်းကြမ်းနေမှာပေါ